Palestine, Let America ne ashe eleva nainga tcho ga thauk khan tha de so de tade chang go selat tin set pe ba me Palestine go nainga ta nainga ane ne thauk khan ba de lo Latin America nainga tcho ne ashe elebai nainga tcho ga pyo cha lai ba de Latin America ne ashe elebai nainga rue ga khong saung rue ga Saudi Arabia ma November 17 yet ni rong ga twe song chain ma akhu lo myo pyo cha lai da le phit ba de Saudi Arabia bayin Salman ha so yin Riyadh ma pyit lauk khe de Arab ne Latin America ထိပ်သီးဆွေးနွေးပွဲမှာမေကွန်းပြောကြားခဲ့ပြီးပါလက်စတိုင်းနဲ့ပတ်သက်ပြီးလက်တင်အမေရိကနိုင်ငံတွေရဲ့ရည်ရွယ်ချက်ကိုလည်းခြေကျစကားပြောကြားလိုက်ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်ဒီလက်တင်အမေရိကနိုင်ငံတွေကပါလက်စတိုင်းကိုပေါ့နော်နိုင်ငံတစ်နိုင်ငံအဖြစ်သိမှတ်ပြုထားပြီးတော့ဒီဂါဇာကမ်းမြောင်မှာအစ္စရေးကနေပြီးတော့မနစ်တုန်းကဘုံကျဲတိုက်ခိုက်တာအပါအဝင်ဒီပါလက်စတိုင်
ဖြစ်ပြီးတော့တောင်အမေရိကနိုင်ငံမှာဆက်နှစ်နိုင်ငံကခေါင်းဆောင်အနေနဲ့ဒီအရက်အဖွဲ့ချုပ်ရဲ့ဒီအဖွဲ့ဝင်နိုင်ငံပေါင်း22နိုင်ငံကထိပ်သီးအရာရှိတွေတယောက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီလိုမျိုးဆွေးနွေးပွဲကိုဆိုရင်ပြီးခဲ့တဲ့2009ခုနှစ်ဘရာဇီးမှာစတင်ကတည်းကတောင်းနှစ်တစ်ချိန်ကျင်းပခဲ့တာလည်းဖြစ်ပါတယ် အခုလိုမျိုးခေါင်းဆောင်တွေနဲ့တွေ့ဆုံမှုကတော့အာရနဲ့တောင်အမေရိကတို့ကြားမှာဒုတိယကမ္ဘာစစ်အပြီးကမ္ဘာတဝန်းလုံးဒီလုံမန်းနေရာတဲ့ဒုက္ခသည်များအရေးဖြစ်ပွားနေချိန်မှာဟန်ချက်ညီမှုပေါင်းစည်းမှုနဲ့တိုးတက်မှုတွေဖော်ပြနေတာပါလို့ဒီကုလသမဂ္ဂရဲ့အထွေထွေအတွင်းမှုချုပ်ဖြစ်တဲ့ဘန်ဂီမွန်ကနေလည်းပြောကြားခဲ့ပါတယ်အခုထိပ်သီးဆွေးနွေးပွဲကိုဆိုရင်ဆူဒန်ဂျော်ဒန်ပါလက်စ